Latest channel ji shu abini jare breed the bang no mingla wa khmya yangon myo lo simin da yi comedy ne hana plus fnn service company limited do u bang pi lo me tadiya a chain mya hana plus atte committed run 2019 a pye pyan mwe a chang o media shin lin mwe a khan na o di kne september la 23 yin ni mne 7 na yi ya yangon alan pya phya lan ma shi park royal hotel yin na khan ma ma chin paw ga bare ဒီကနမှာရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးမမောင်စိုးကိုစားမြို့တော်စီပင်မတာဝန်ရှိသူတို့အားအဖွင့်အမစကားပြောကြားခဲ့ပါတယ်အလုံးမိပါပါခင်ဗျာဒီကနကိုဟိုတယောက်လာကြတဲ့ဟိုဌာနဆိုင်အကြီးအကဲများမီဒီယာများနဲ့ကော်မတီမှတာဝန်ရှိသူအလုံးကိုကျေးဇူးတင်ကြအောင်ဥစွာပြောကြားလိုပါတယ်ဒီနေ့ကနမှာမြို့တော်ဝန်ကြီးတယောက်ပြီးတော့ဖွင့်ပါစကားပြောကြားမှာစီစဉ်ထားပေမဲ့တို့ဝန်ကြီးကအခုဝန်ကြီးချုပ်နဲ့အတူရေးပေါ်လမ်းကြောင်းတစ်ခုထွက်ခွာဆောင်ရွက်နေရတဲ့အတွက်ကြောင့်ကျွန်တော်ကမြို့ဝန်ကြီးကိုစားဒီဖွင့်စကားကိုပြောကြားရတာဖြစ်ပါတယ်ခင်ဗျာဒီနေ့ကျင်းပတဲ့ခန္ဓာကရန်ကုန်မြို့တော်စီမံသားရေးကော်မတီနဲ့100 plus FNN မြန်မာ service company limited တို့ပူးပေါင်းပြီးတော့ကျင်းပတဲ့ပြိုင်ပွဲဖြစ်ပါတယ်အခုဒီပြိုင်ပွဲကအခုဆိုလို့ရှိရင်ဆောင်ရွက်လာတာ3ချိန်မြောက်ရှိခဲ့ပြီဖြစ်ပါတယ်။အခုပြိုင်ပွဲကိုလည်းလာမယ့်ဒီဇင်ဘာလ1ရက်နေ့မှာသုပနဘောလုံးကြီးရှိမှာစတင်ကျင်းပမှာဖြစ်ပြီးတော့မနေ့9နိုင်ရက်နေ့9နိုင်ဒီကြာမြင့်မဲ့ဆိုတဲ့အကြောင်းကိုမီဒီယာများကနေတဆင်းအသိပေးပြောကြားလိုတာလည်းဖြစ်ပါလေ။ဒီပြိုင်ပွဲမှာ5ကီလိုမီတာပြိုင်ပွဲနဲ့10ကီလိုမီတာပြိုင်ပွဲအမျိုးပေါ်မှာဖြစ်ပါတယ်။ရုံမျိုးတော်စပင်သာရေးကော်မတီလက်အောက်မှာရှိတဲ့လန္ဒရာဌာနကလမ်းကြောင်းလေးကိုသတ်မှတ်စီစဉ်ပေးပါမယ်။5ကီလိုမီတာပြိုင်ပွဲကိုသူဝနဘောလုံးကစတင်ပြီးတော့တာထွက်ပါမယ်။ဝေဇန်တာလမ်းတိုင်းမြစ်တာလမ်းကနေပြန်ကွေ့ပြီးတော့သူဝနဘောလုံးကိုပန်းဝင်ရမှာဖြစ်ပါတယ်။10ကီလိုမီတာပြိုင်ပွဲကိုသူဝနဘောလုံးကနေစတင်ထွက်တာထွက်ပြီးတော့ဝေဇန်တာလမ်းတိုင်းပါရမီဝိပိုင်ကနေပြီးတော့ပြန်ကွေ့ပါမယ်သူဝနာဘောလုံးဝင်းကိုပန်းဝင်ရမှာဖြစ်ပါတယ်အရင်တော့ 100 plus FNN company limited မှာ country manager Mr. Freddy Oa နေပြီးတော့ပြိုင်ပွဲနဲ့ပတ်သက်၍မိတ်ဆက်ပြောကြားခဲ့ပြီး brand and sponsorship manager ဒေါ်စင်ထလက်ကနေပြီးတော့ပြိုင်ပွဲလမ်းကြောင်းနဲ့အစူချင်းမြင့်တဲ့အစီအစဉ်တို့အသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်မျိုးတော်စီမံသားရေးကော်မတီကနေပြီးတော့လူချင်းမင်းနေလည်းပြောသွားတဲ့အတိုင်းပဲပေါ့နော်။သူကနာဘုံခွေရနေပြီးတော့ကျွန်တော်တို့စပြီးတော့တာစလို့ပါမယ်။10ကီလိုမီတာအတွက်ဆိုလို့ရှင်တော့ကျွန်တော်တို့ကဝေဇန်နာလမ်းတိုင်းတောက်လျှောက်ပြေးပြီးတော့နော်ပါရမီမီပွိုင်းမရောက်ခင်ပြန်ပြီးတော့ပြန် U turn ပြန်ပြေးလာပါမယ်ရှင်။ပြောလို့ရှင်သူကနာခွေရဒီအပြင်ဘက်ပတ်လမ်းပေါ့နော်။ဘောလုံးကြီးရဲ့အပြင်ဘက်ပတ်လမ်းကိုပါထပ်ပြီးတော့ပတ်ပြီးတော့သူကနာခွေထဲမှာလည်းကျွန်တော်တို့က finishing line ကိုပြီးထားပါတယ်။5ကီလိုမီတာဆိုလို့ရှင်လည်းတတိယအကြိမ်မြောက် 100 plus marathon အပြေးပြိုင်ပွဲကို 100 plus athletic committed run 2019 အမည်ဖြင့်လာမယ့်ဒီဇင်ဘာလ1ရက်နေ့မှာကျင်းပသွားမှာဖြစ်ပြီးတော့တာထွက်တဲ့ပန်းဝင်နေရာကတော့သူဝနအားကစားဝင်ဖြစ်ပါတယ်။စုကြည့်အနေနဲ့ကတော့ပထမဆုံးပန်းဝင်သူအမျိုးသား10ဦးအတွက်ပထမဆုံးကျက်10သိန်းနဲ့အတူပထမဆုံးပန်းဝင်သူအမျိုးသမီး10ဦးအတွက်ကျက်10သိန်းအမြင့်ဆုံးသတ်မှတ်ထားပြီးတော့စုစုပေါင်းငွေသားစု40ပေးအပ်သွားမယ်လို့သိရပါတယ်။နံပါတ်၄ကနေပြီးတော့30အထိလဲစုလေးစီစဉ်ထားပါတယ်။71ကနေပြီးတော့20အထိလဲပေါ့နော်စီစဉ်ထားအလုံးပေါင်း total စု40ကျွန်တော်တို့ဒီနှစ်မှာစီစဉ်ထားပေးပါတယ်ရှင်။ဒါလေးကတော့နှစ်ကထပ်ရှင်လို့ရှင်ပေါ့နော်စုအနေနဲ့ဆိုလို့ရှင်လဲထူးခြားချက်လေးပေါ့နော်။ဟောဘာလို့လဲဆိုလို့ရှင်ကျွန်တော်တို့ကဟိုအများတန်းပေါ့နော်ဒီ active run ဒီ marathon တွေနဲ့ပတ်သက်လို့ရှင်ပထမတတိယတတိယကိုပဲပြည့်ပြီးထားရှိကြတာများတယ်။ဒါမှမဟုတ်ကျွန်တော်တို့ကလည်းဒီလိုမျိုးဟိုကျန်းမာတဲ့လူနေမှုဘဝပုံစံတွေရောဒီမရဒွန်ချင်းနဲ့လူတွေအားကစားနည်းကိုပို့ပြီးတော့ပေါ့နော်ပို့ပြီးတော့ချင်းမြန်လူလာအောင်လူတွေကိုယ့်ကိုယ်ကိုကွန်မတီတီဖြစ်လာအောင်ဆိုပြီးတော့ကျွန်တော်တို့ကကိုယ်တငယ်ချင်းတွေနဲ့ပါဝင်ရှင်ပြိုင်လူတွေအနေနဲ့30ကီလိုမီတာစင်ခေါ်ပွဲနဲ့9ကီလိုမီတာပြိုင်ပွဲအမျိုးအစားရွေးချယ်နိုင်ကြပြီ။နိုဗင်ဘာလ10ရက်နေ့အထိအွန်လိုင်းဒါမမို City Map Marketplace Ocean Supermarket တို့မှာစည်ရင်ပေးသွင်းနိုင်ကြကြောင်းသိရပါဗျ။
အဲ့ဒီပြိုင်ပွဲနှမျိုးစလုံးအတွက်လက်မှတ်တစားဦးတော့12,000ကျပ်နဲ့ဝယ်ယူရမှာဖြစ်ပြီးတော့အသေးစိတ်သိရှိလိုပါက Hannah Plus မြန်မာရဲ့ Facebook စာမျက်နှာဖြစ်တဲ့ www.facebook.com/hannahplusmyanmar မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့သိရပါပါတယ်ခင်ဗျာ။